အားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာတော့ကျွန်တော် 80k ကိုအကြောင်းကို knowledge sharing လုပ်ပေးချင်ပါတယ်ခင်ဗျာစိန်နေကြောက်ထန်ဒီမှာဘာလို့ 80k ကိုအသုံးများကြလဲဆိုရင်တော့ရွှေပါဝင်မှုနှုန်းမှာ85%ကရွှေစင်ရွှေသားဖြစ်ပြီးတော့ကျန်25%ကသာတထုအလွိုင်းပေါင်းဆက်ပါဝင်တာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်တန်းစင်မှုမြင့်တယ်လို့ခံခန်းမှုမှာလည်းရွှေတဲကြီးခတ်လို့မလားစင်ကြောက်နဲ့တွဲပြီးတော့ကြောက်ထက်ပဲခတ်မလားအဝတ်ခံနဲ့ရွှေစင်ရွှေသားဖြစ်ပါတယ်ရွှေဟာတန်းစင်လေးပြောင်းနေဖြစ်တာကြောင့်တန်းစင်မှုမြင့်တဲ့ရွှေသားတွေဟာခံခန်းမှုဘက်မှာလည်းအားနေတာပဲဖြစ်ပါတယ်အခောက်လက်ကောက်တခွင်းကိုပဲဥပမာကြည့်ရအောင်ဘိုးစင်ပြီးတပတ်လောက်ကြာရင်ကွင်းရုပ်ပုံစံလေးတွေကလက်ပုံစံအတိုင်းပြောင်းလဲလာတာပဲဖြစ်ပါတယ် 80k ကြတော့တောင်းတင်းခိုင်မာလို့ခတ်လုတ်တဲ့ပုံစံအတိုင်းရေရှည်ခံတာပဲဖြစ်ပါတယ်သူရဲ့အယောင်သွင်းမှာကြတော့လေ 80k ရဲ့အယောင်ဟာ luxury look ဖြစ်တာပဲဖြစ်ပါတယ်85%ကရွှေဖြစ်ပြီးတော့25%ကတော့အလွမ်းရုပ်ဆက်ထားတာကြောင့်အလက်ကြီးဖြစ်တဲ့ရာခိုင်နှုန်းဟာလည်းအလွန်နှဲပါတာပဲဖြစ်ပါတယ်လူတိုင်းနဲ့တဲတဲ့ရွှေအမျိုးအစားဖြစ်ပါတယ်9 to 5နဲ့မတဲတဲ့သူငွေနဲ့မတဲတဲ့သူကိုသာတွေ့ဘူးပြီးတော့ 80k နဲ့ဓာတ်မတဲ့ရာရန်တဲ့သူဆိုတာအခုချိန်ဒီကိုမတွေ့ဘူးသေးတာပဲဖြစ်ပါတယ်။ကမ္ဘာလုံးမှာလည်း 80k လက်ဥယျာဉ်နာတွေကိုတန်ဖိုးမြင့်ယန္တနာတွေအဖြစ်သတ်မှတ်ဝင်ဆင်ကြတာကြောင့်ဗနေရာရောက် 80k လက်ဥယျာဉ်နာတွေဟာတန်ဖိုးတစ်ခုသတ်မှတ်ပြီးသားဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။